မရဘူရမျိုးကျူတော်ရှင်မဟာကန္တာယုံဆရာတော်ရှင်ဇနကာပြုဝန်သားကြီးကိုကျင့်အဘိဓမ္မာအပိုင်း31စတုဒ္ဓအခန်းစိတ်ကောင်းစိတ်ဆိုးနှမျိုးလုံး၌ပါဝင်သောစေတသိက်များ1ဖတ်တ2ဝေဒနာ3တညာ4စေဒနာ5ဧကကရာ6ဇီဝိတိန်တွေ9မနတိကာယ10ဝိတက်9ဝိစာယ10အဒီမောက္ခ11ဝီရိယ12ပီတိ13စန္ဒ2တွေ့ထိတရားဖတ်တာထားလို့ခံစားဝေဒနာမှတ်တညာဒီစေဒနာတွက်စေစောချက်နှင့်ဧကကရာတည်ငြိမ်စွာသာမကွာနံတက်ဇီဝိန်ဆက်၍မပြတ်မပြုံးနှလုံးသွင်းကိုမနာတိဆို၏ထိုတို့ကြံစီဝိတက်မီရှင်းအလီလီသုံးသက်ဝိစာယမှတ်လို့ဆုံးဖြတ်ဒီမော့ရဲစွမ်းရောက်ကဝီရိယဟုအာရနှစ်သက်ပီတိဆက်၍တက်တက်အာယုံပြုလိုယုံမြစန္ဒသဘောကောင်းဆိုးရောသည်မှတ်လော့တဆက်သုံးပါသည်ဖတ်တာအကြောင်းအာယုံကိုတွေးကြည့်ခြင်းသဘောသည်ဖတ်တာသည်ထို့ကြောင့်တွေးကြည့်တရားဖတ်တာထားလောဟုဆိုခဲ့ပေသည်တွေးကြည့်ဟူရ၌ကိုထိလက်ထိမျိုးပစ္စည်းတစ်ခုနှင့်တစ်ခုတိုက်မိသောအထီမျိုးမဟုတ်စိတ်နှင့်အာယုံတွေ့ကြုံသောအခါဓာတ်တဘောအလိုက်ထိခဲ့သလိုဖြစ်လောက်အောင်ဓာတ်ခိုက်ခြင်းသာသည်ထိုဓာတ်ခိုက်ဓာတ်ထိဓာတ်တွေ့မျိုးသည်အချို့ရာ၌ကိုထိလက်ရောက်တွေ့ရထိရသလောက်ပင်ထင်ရှား၏ခြေဝံလလန်ထသာလူတယောက်သည်သူတစ်ပါးတို့တန်တမေယာသည်စားသည်ကိုမြင်ရလျင်တည်ရကြရ၏ကြောက်တတ်သောသူသည်သူတစ်ပါးတို့တပ်ပုတ်နေကြသည်ကိုမြင်လျင်ကြောက်တူးတုန်နေတည်း၏အရွယ်ရောက်ခါသာမိန်းကလေးများသည်မိမိနှင့်ရွယ်တူကုန်သူယောက်ျားကလေး၏အစင်းအတန်ကိုကြားရသောအခါယဉ်တွင်း၌တမျိုးတမည်ဖြစ်တည်း၏ယောက်ျားကလေးများလည်းဤသည်ဖြစ်တတ်ကြ၏ဤသို့ဖြစ်ရ၌စိတ်သည်တံပြာသည်စသည်တို့နှင့်ဓာတ်တွေ့ဓာတ်ထိဓာတ်ခိုက်မိသောကြောင့်ခန္ဓာကိုယ်တိုင်အောင်တရေကြခြင်းတုန်လှုပ်ခြင်းစသည်တို့ဖြစ်ကြရပေသည်ဤဓာတ်တွေ့ဓာတ်ထိဓာတ်ခိုက်မိခြင်းသဘောသည်ဖတ်တာသဘောသည်ဤဖတ်တာသည်ကုသိုလ်ဆိုင်ရာအာယုံကိုလည်းထိရအကုသိုလ်ဆိုင်ရာအာယုံကိုလည်းထိရသဖြင့်စိတ်ကောင်းစိတ်ဆိုးနှစ်မျိုးတွင်အမြဲပါဝင်ရသောတရားသည်ဥပမာစားသည်ကောင်းသောဟင်း၌ခက်လဲငံမကောင်းသောဟင်း၌ခက်လဲငံတကဲ့သို့သည်နောက်၌ပြမိဝေဒနာစားသောစေတသိက်များလည်းဤကဲ့သို့စိတ်ကောင်းစိတ်ဆူနှစ်မျိုးလုံးနှင့်ပါဝင်ရကြောင်းတတိပြုပါကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်သောဝိပက်ကရိယာစိတ်ဖြစ်ဖို့လေအာယုံ၌ဖတ်တာကထိရသည်သာဝေဒနာအကြောင်းအာယုံရတာကိုခံစားရခြင်းသဘောသည်ဝေဒနာသည်ထို့ကြောင့်ခံစားဝေဒနာဟုဆိုခဲ့သည်ယူပါယုံစသောအာယုံ6မျိုးကိုစိတ်အကြောင်း၌ရခဲ့ပြီထိုအာယုံ6ပါးကိုပဲအိဋ္ဌာယုံအနိဋ္ဌာယုံအိဋ္ဌမစ္ဆတာယုံဟု3မျိုးစီခွဲရ၏ထို့တွင်လူများတို့လူလားတောင်းတအပ်ရှာမိအပ်သောအာယုံမျိုးသည်အိဋ္ဌာယုံမည်အိဋ္ဌာလူလားနှစ်သက်အပ်သောအာယုံလာသောအစဉ်ကောင်းသောအတန်အနတ်အရသာအတွေ့များနှင့်ကောင်းသောနမဲကောင်းသောအဆောက်အုံစသည်များသည်လူများတို့မလူလားအပ်မတောင့်တအပ်မရှာဖွေအပ်သောအာယုံသည်အနိဋ္ဌာယုံမည်အနိဋ္ဌာအလိုမရှိအပ်သောအာယုံမလာသောအစင်မကောင်းသောအတန်အနတ်အရသာအတွေ့နမဲအိမ်ဟူအိမ်ပြတ်ဆသောအဆောက်အုံများသည်အကောင်းဘက်လည်းမပါမကောင်းဘက်လည်းမပါသောအလေအလက်အာယုံမျိုးသည်အိဋ္ဌမစ္ဆတာယုံမည်ယူလည်းမဆိုးလှလည်းမလာသောအစင်စသည်များသည်ဝေဒနာလဲဒုက္ခဒုက္ခသောမနတဒေါမနတဥပ္ပခာဟု၅မျိုးရှိထို့တွင်အိဋ္ဌာယုံများ၌ကောင်းသောအရာသာ
Pashi. Tukano yadao kansada vedanago dukkha vedana hu koi. Dukkha chanda do vedana kansa mu. Tukano yadao kansa yadao ka wampan tata kansa jaya doja. Tomanata vedana hu le koyari. Tomanata. Wanya wanta pito vedana kansa mu.To Tuka, Tomanata who coyado, Widanam Yai Piboni, Jubayon the Rayon Sado, Kamago Iongo, Twitchon, Kanzaniado, a car. Paya Ion, Tia Ion, Sadi Dune, Twitchon Yavi, Chanda, Shrimp, Piado, a carunai, Chen Shavi. Anitayo Mianile, Macondo Ayada, Bashi. To Macondo Ayada, Kanzado, Widanago, Tuka Widana, Sinedo, Kanzam, Mu, Laga.Tomanata winner. Say my chantado, canza mu hu lagong koi. To doka, Tomanata winner people miago. Dota sit the thing is say Toka, body diwa, doka, Tomanata, upa ya tahu don namemiapi, yagami. Canago twin is I know. Say chanda sing ego. Doka, doka hu koi. Nessi, na.Nakao, Sha, say donate that as I know. Chanda singago, Tomanata, Tomanata, who cody. Eta miserda young night. A gongle, Matensha, Magongle Matensha, a yadamia, Bashi. To yellow, Kanada, Widanago, Ubika, Widana, who coy. To Ubika, Widana, Ion Yada, Kanaboma, Matensha, doja. Mimi Kura, Ion Yadao, Kanzania, ma, Matinai, Dudo.你言他言，多言拉言，伢做到阿勇照顾主要来，图阿勇伢大哥看咱家门没地打着，我别看我在哪里干，伢做批了也细微的。伊为着哪嘞？孤独山呀，阿勇伊伢大哥嘞看啥伊？阿孤独山呀，阿勇伊伢大哥嘞看啥伊？伊都讲说阿勇那苗老伊伢大哥看啥那个叫，干么讲牺牲我看啥的？第二样的，我看他第一副素颜呢，意味着那的忘记，没吧？等伢叫，没打见的宝弟，等伢的，他叫，没等伢第一副素颜的，伊没打帮的，阿弟伢内巴都，不都的内巴都伢那一打，天下一，挨到克里哦，水母伢个，哈里路阿皮，哈里路阿梅虎伢家一，克里啊。托住苗哥，阿皮阿妹乎没来。李苗哥把他妈杀的命难，阿刀阿白尼，阿米个白罗，阿铁哥阿白帮乎没来。苗乎到一道，要到阿卡那里，阿土山乎的苗没。伊都等伢伊没打木的，苗是阿西边的。没钱来阿就那苗，等伢伊没打木来阿就那苗伢伊，所以苗个。Kalia, Idua a pea who piado a car. Kali tanyaga, Mata lady dread, Tokana night a payman theagin a joe. Now a car, Idua a pea bear who, Mamijin a joe, Namu yadi. Mamma, mamma, mabo, Tanyadi, Penyakedu, a mangoji, didimo, a maule, may, a mangule, may. Does he jodu the ni maw my dread?他们我都得师傅听买下来，阿妈我买钱皮，买完那地下的我地下门户听买家下来嘞，弟弟他们家一买到地下嘞八万一，买到阿下来地下阿妈姐姐算的比皮多，阿妈地上就变木开眼来，地下内接不？阿妈，我满户听不到邓家的龙爪边那句，等的要喂。家学生进来年来，为啥邓家多大么个？一邓家一阿妈乱木嘞，八万来的，天下子。没生我路多个伸手不挨户阿妈来买台，不老多个阿哈拉户买田来的。回头不过领导都听不下来嘞，一年半的。还有银行那多个。干么工？阿勇那个伸手不挨乎，买来买天龙木家的，黑诺又他妈的，干么
Yuadu Yuadaru Osadi, Otu Zeniko, Mapusen Matan Sieno, Utu Seno Hadi, Anayo, Pusen Duroi Osamho, Anata Tan Hito, Gongjun and Massa, who kept that da, Shoncha, Gayet Haramui, Dodo, Dumyaga, Todiaro Namu and Be, Kamago Ionigo, Mayamani, Shahui Jarong and Judy. อีดูเลยตัญญาอิอำมะหมามุจอกตันตยาတွင်จาชีสวาจินเลจายาลีดิตัญญาก็ตริหันสองบงกุตุสัญญาโวเปลี่ยนอยู่อำมะยะเนียไนตริตบอเลปายกองโนตัญญาตบอเลปายตริอิเสมันเลยกุตุกองมุสัญญาไนดาภิเนกาจิอเนตยามะเมดาเนกาปองอเนตตองมะเมกองหุสู่จาดอมะเมไนหมู่ญูมา อกุตุสัญญาဖြစ်၍ตริอิเสมโหตริเกโตอมัตอตากองโนอีตัญญาเป็นภิอีโตสะทะภิตริอคันไนปะเกโตตริอตุโกเปลี่ยนจีบาอปายตองตะติปิปิ